ပထမဆုံးအနေနဲ့ကတော့ခုနပြောခဲ့တဲ့မြန်မာနိုင်ငံစီးရင်စစ်ချုပ်ရုံးမှာရတရားစီမံချက်အတွင်းလုပ်ငန်းစဉ်တချို့ကိုအစပြုပြီးလှုပ်ဆောင်သွားမယ်လို့ပြောကြားထားတဲ့သတင်းအကြောင်းအရာပဲဖြစ်ပါတယ်။မြန်မာနိုင်ငံစီးရင်စစ်ချုပ်ရုံးရဲ့ရတရားစီမံကိန်းအတွင်းမှာလုပ်ငန်းစဉ်၄ခုထဲက၃ခုကိုအပြည့်အစုံဆောင်ရွက်နိုင်မှာမဟုတ်ဘဲနဲ့အစပြုအစင်မဲ့လှုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါတယ်။ဟုတ်ပါတယ်ဒီမြန်မာနိုင်ငံစည်ရင်းစစ်ချုပ်ရုံးရဲ့ဒါရတရားစီမံကိန်းအဖြစ်ကိုစည်ရင်းနဲ့စည်ရင်းစစ်ပြပွဲပြုလုပ်တာအပါအဝင်ပုဂ္ဂလိကကဏ္ဍမှာဒါနိုင်ငံတကာစည်ရင်းစံနဲ့အညီဆောင်ရွက်နိုင်ရည်တွေနိုင်ငံပိုင်ကဏ္ဍတွေနဲ့ဒါစည်ရင်းစံနဲ့အညီနိုင်ငံပိုင်ပေါ့နော်ဒီကဏ္ဍတွေကိုဆိုလို့ရှိရင်စည်ရင်းစံနဲ့အညီဗန်နာရေးအစီရင်ခံရေးနဲ့ပြောင်စုစည်ရင်းစစ်ချုပ်ရုံးရဲ့ပုံမှန်စစ်ဆေးရေးလုပ်ငန်းတွေဒါတွေကိုပို့ပြီးတော့ဒါအစင်းမြင့်ပြီးတော့ပြည်ပြင်အောင်ဆောင်ရွက်ဖို့ဤမန်းထားတယ်ဆိုပြီးတော့လည်းသိရပါတယ်ဒီနေရာမှာဒါစရင်နဲ့စရင်စစ်ပြပွဲဒါတော့ပြုလုပ်နိုင်ခဲ့တာဖြစ်ပြီးတော့ကြံရှိခဲ့တဲ့ဒါအချက်၃ချက်ကိုတော့ကဏ္ဍဥဆောင်ရွက်မှုလုပ်ငန်းစဉ်တွေပဲလှုပ်ဆောင်နိုင်သေးရဆိုပြီးတော့လည်းသိရပါတယ်ဆက်လက်ပြီးတော့လည်းဒါနဲ့ပတ်သက်ပြီးတော့ပြောင်စုစရင်စစ်ချုပ်ရုံးရဲ့အမြဲတမ်းအတွင်းဝင်ဖြစ်တဲ့ဒေါခင်ဆန်းဦးရဲ့ပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ပါတယ်အစိုးရအဖွဲ့အစည်းအများစုကတော့အခုတွားနေတာ cash basis လို့ခေါ်တဲ့ငွေသားစည်းရမှုအခြေခံတဲ့ပုံစံတွေဖြစ်နေတာပေါ့အဲဒါကြောင့်ဒီနေရာမှာလည်းအားနည်းချက်တွေရှိတယ် cash basis ကနေပြီးတော့သူများနိုင်ငံတွေလိုပဲအခုရဲ့ basis ဆိုတဲ့ပုံစံမျိုးကူးပြောင်းမှုအခုအစပြုနေတာပေါ့ဟုတ်ကဲ့ပါဒါရီပြင်ဆိုရင်လည်းငွေရေးကြေးအဖွဲ့အစည်းတွေပုဂ္ဂလိကကဏ္ဍအဖွဲ့အစည်းတွေကိုနိုင်ငံတကာစံနှုန်းတွေဖြစ်တဲ့အပြည်ပြည်ဆိုင်ရာဗန္ဓာရေးအစီရင်ခံစံနှုန်းဖြစ်တဲ့ IFRS နဲ့နိုင်ငံတကာစီးရင်စစ်စံနှုန်းဖြစ်တဲ့ ISA တွေနဲ့အညီဆောင်ရွက်ဖို့အတွက်ကိုလည်းပုဂ္ဂလိကလုပ်ငန်းတွေဒါတွေကိုကြာပန်းအနေနဲ့ရွေးချယ်သွားပြီးတော့စစ်ဆေးသွားမယ်လို့လည်းသိရပါဗျ။ဒါတွေနဲ့ပတ်သက်ပြီးမြန်မာနိုင်ငံစီးရင်စစ်အကောင်စီဒုတိယဥက္ကဋ္ဌဦးကျော်တင်ရဲ့ပြောပြမှုတွေကိုတင်ဆက်ပေးလိုက်ပါရစေ။ပြည်ပြည်ဆိုင်ရာမှာစီးရင်ကင်ပိုင်းမှာဆိုလို့ရှိရင်စီးရင်စစ်ပေါ့ International Accounting Standards တွေကိုကျင့်သုံးလာကြတယ်စီးရင်စစ်ဘက်မှာဆိုရင် international standards for auditing ဆိုပြီးတော့ကျင့်သုံးနေကြပြီဖြစ်တယ်အဲ့တော့ကျွန်တော်တို့ကဓာရီနဲ့ပြက်လက်ခဲ့ပါတယ်ပြက်လက်ခဲ့တော့ကျွန်တော်တို့ဒီပြက်လက်မှုတွေကိုပြန်ပြီးတော့ဖြည့်ဆည်းနေရပါတယ်အခုဆိုရင်တော်တော်လေးစူးစမ်းအားထုတ်ပြီးတော့ပညာပေးရေးလက်တွေ့ကျင့်သုံးရေးဆိုတဲ့အပိုင်းတွေကိုကျွန်တော်တို့ဆောင်ရွက်နေတော့မယ်ဖြစ်ပါတယ်ဟုတ်ပါတယ်လက်ရှိမှာဆိုရင်လည်းဒါအစိုးရရဲ့ဗန္ဓာစင်းမှန်ကန်ရေးဒါတွေကိုပြည်အောင်စုစည်ရင်းစစ်ချုပ်ရုံးကဒါအဓိကထားပြီးတော့စစ်ဆေးနေတာဖြစ်ပြီးတော့ပုဂ္ဂလိကဗန္ဓာစင်းမှန်ကန်ရေးဒါကိုတော့ဒီမြန်မာစင်းကောဒီပေါ့နော်မြန်မာစင်းကောင်စီကနေပြီးတော့ကိုပိုင်စင်းရင်းစစ်လုပ်ငန်းလုပ်ကိုင်သူတွေဒါကြီးကြပ်သူကတွေတစင်ဆောင်ရွက်နေရဆိုပြီးတော့လည်းသိရပါတယ်ရှင်ဟုတ်ပါတယ်ဒါကတော့မြန်မာနိုင်ငံစည်ရင်းစစ်ချုပ်ရုံးရဲ့ရတရားစီမံချက်မှာလုပ်ငန်းစဉ်တချို့ကိုအစပြုပြီးလှုပ်ဆောင်သွားမယ်လို့ပြောကြားထားတဲ့သတင်းအကြောင်းအရာပဲဖြစ်ပါတယ်